ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသတရုတ်မြန်မာနယ်စပ်ဂိတ်ဖြစ်တဲ့မုံကိုဂိတ်မှာကိုကန့်အလံပြန်လည်စိုက်ထူနိုင်ပြီလို့ MNDAA ကဒီကနေ့နိုဝင်ဘာ9ရက်မှာထုတ်ပြန်လိုက်ပါတယ်။2016ခုနှစ်နိုဝင်ဘာလလည်းကစစ်ကောင်စီနဲ့မြောက်ပိုင်းမဟာမိတ်တပ်တို့တိုက်ပွဲနှစ်ပတ်ကျော်ကြာဖြစ်ပွားပြီးနောက်စစ်တပ်ကမုံကိုဒေသကိုထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိညီနောင်မဟာမိတ်တပ်တွေမွန်ဂိုဒေသကိုပြန်လည်ထိန်းချုပ်နိုင်ခဲ့ပြီး9နှစ်တိုင်ကျော်ဖြတ်ခဲ့ပြီးနောက်မွန်ဂိုနယ်စပ်ဂိတ်မှာ MNDAA ရဲ့အလံကိုနောက်တစ်ကြိမ်ထပ်မံထူထောင်နိုင်ခဲ့တယ်လို့ကိုကန့်ပြန်ကြားရေးကရုပ်သံနဲ့တကွဖော်ပြထားပါတယ်။2016ခုနှစ်ကဖြစ်ပွားခဲ့တဲ့မွန်ဂိုဒေသတိုက်ပွဲတွေအတွင်းစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်အရက်သားထိခိုက်သေးဆုံးမှုနဲ့နေအိမ်ပျက်စီးမှုတွေအများအပြားရှိခဲ့ပါတယ်။